မင်္ဂလာပါ။အာကျွန်တော်ဒီနေ့လည်းပြပေးသွင်းမဲ့ဟာတော့ကျွန်တော်တို့ဒီပေါ့နော်လက်တော့ဝယ်လာတဲ့လက်တော့ကျွန်တော်တို့ကိုတောင်းနေတဲ့လက်တော့မှာပေါ့နော် RAM ကိုဘယ်လိုတွုံးလိုက်ပေါ့နော်အဲ့တော့ဆိုကျွန်တော်ဒီမှာ RAM slot အပူပါမပါကိုအရင်ကြည့်ရမှာပေါ့နော်အရင်ဆုံး RAM တွုံးမယ်ဆိုပေမဲ့ပေါ့နော်အဲတချို့လက်တော့တွေကြတော့ဒီတွုံးပြီးသားပါတာပေါ့နော်တချို့လက်တော့အခုနောက်ပိုင်းလက်တော့တချို့ကြတော့ဒီ also ပါတော့ကြတော့နော်အဲတော့ဒါလဲဆိုတော့RAM 8GB ဆိုပြီးလာတယ်အဲ့ဒါကြတာခါကြရတိုးလို့ရတဲ့ခါတိုးလို့ရတဲ့ laptop လေးရှိတယ်တချို့ကြတော့တချို့ model လေးကြတော့တိုးလို့မရဘူးပေါ့နော်အဲ့လိုပဲဒီကျွန်တော်ကအမှကြည့်လိုက်ပဲအရင်ဆုံး control shift escape ပေါ့နော် escape ကတော့ ESC ပေါ့နော် control shift ESC နှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ mode detail ရှိရယ် mode detail နှိပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ performance ဆိုတာရှိရယ် performance ထပ်နှိပ်မယ်ပြီးလို့ရှိရင်ကျွန်တော် RAM speed ကြည့်မယ် RAM slot ပုံပါမှာပါကြည့်မယ်ပြီးရယ်ဒီမှာ memory ဆိုတာရှိရယ်ကျွန်တော် RAM ပေါ့နော်အာဒီမှာကျွန်တော် 4K ပဲရှိတယ်ကျွန်တော် 4K နောက်တစ်ချောင်းထပ်ဆိုင်မှာပေါ့နော်အဲအဲ့ဒါဆိုကျွန်တော်ဒီမှာကျွန်တော် RAM speed က2667နော်အဓိကဒီ266ပေါ့နော်ပြောလိုက်ချင်တော့266ပါပဲ267နဲ့266နဲ့ RAM speed အတူတူပါပဲဆိုက်လို့ရပါတယ်ပြန်ပြီးပါ slot use နေရာမှာဒီမှာ1 or 2ဖြစ်နေတယ်အဲ့ဒါဆိုကျွန်တော်တို့ RAM slot တစ်ခုအပူပါတာပေါ့နော်ဒီနေရာမှာ2 or 2ဆိုလို့ရှိရင်တော့အဲ့ဒါဆိုက်လို့မရတော့ပါဘူးအဲ okay အဲ့ဆိုကျွန်တော်တို့ RAM ဆိုက်မယ်ဆိုဟုတ်ပြီနော်အဲ့ဒါကိုโอเคจาว brand site ဘို့ laptop ဖွင့်လိုက်ရအောင်เนาะโอเคအဲ့တော့ကျွန်တော်တို့ random မယ်ဆိုရင်ကျွန်တော်တို့ laptop ကို power ပစ်လိုက်ပါ power ပစ်ပြီးလို့ရှိရင်ကျွန်တော်တို့ဖွင့်ရအောင်เนาะโอเคจาวဖွင့်တော့မယ်ว่าจะสตะเดเดสรุปโอเค
Hello, Dima. Okay, no. Oh, Dima. Sorry. Dima, no. Dima. Run slot, Dima. No. Okay. Dima run slot. I run the channel by Vida. This is the Dima body tap by the label. Now, by the time I do the SST. I'm do SST, Duliano, Emma. I'm do. I'm do SST, Dulia, I'm do slow body. I'm do slow body. Okay. Now run speed up to system. DDR4 4K to โอเคอ่าแล้วจนเราดีกว่าเว้ยพอเอาเลยมั้ยเสร็จไปมั้ยดีมาคอนโทรลชิปอีสเคปบ่เนาะได้มั้ยเมนูเลยเสร็จจ้ะดีมาคุณน่ะได้มั้ยปาร์ฟอร์แมนซ์จริงมั้ยโอเคปาร์ฟอร์แมนซ์ดีมาเอกิพิวไว้เนาะดูเสร็จๆดีมา2 or 2พิวไว้เนาะโอเค ตุยอ่ะลําดีเนาะဒီမှာကျွန်တော်ပြပေးမယ်โอเคဒီမှာကျွန်တော်8K ဒီမှာ2 or 2ဖြစ်ပါတယ်เนาะโอเคโอเคအဲ့တော့ကျွန်တော်ဒါကိုပြန်ပြိတ်လိုက်တော့မယ်เนาะโอเคပြန်ပြိတ်တော့ပြန်ဖွင့်ကြည့်ရအောင်เนาะโอเคအဲ့တော့ကျွန်တော်ဒါကိုပါပါပြိတ်လိုက်မယ်
Shut down. Okay. Okay. Ado, cho nó đã chạm bay được mấy. Okay. Okay, PS, you are the driver, not sure that I drive with him, eh? Okay, yeah, John, PCR, she a little paid on me. Okay, the number Yavi. Yeah, Jandy, I don't know how to show you. I feel like I don't know. I feel like I don't know. Pay me. Okay.